जमा प्लेटफॉर्म पर ताजी आलू में मिला बा जमा प्लेटफॉर्म ये टेंशन पे निजा सीसीली का नेपियन ले चुचुलाई पारे नसटे याजु ये सोयासों कोरोना कभी का कबाने ओं ये साइन नियारा बा अम्यापी तो लुरु जमा ये ड्रेस सोये नियाबी रो सावे निये गोले डॉली चटे ठिकाने लासे बोशी निवारे टीलो चीनी म्यूमा लुरु अताइवाई ကိုတင်ဆက်ပေးလိုက်ပါတယ်။ဆင်းရဲချမ်းသာမြွေထောက်ယူနိုင်တဲ့ဗီယက်နမ်ကစံထုတ်တဲ့ဆက်ရိုက်စ်အေဒီအမ်ကိုရိုနာကပ်ဘေးကြောင့်ဒုက္ခရောက်တဲ့ဗီယက်နမ်ပြည်သူတွေကိုစားနပ်ရိက္ခာထောက်ပံ့တဲ့ပုံစံကဒီလိုပါ။ဒါဟာတကယ်ပဲအတူယူစရာကောင်းတဲ့စနစ်ဖြစ်ပါတယ်။ရိုက်စ်အေဒီအမ်လို့ခေါ်တဲ့ဆက်ကိုတီထွင်လိုက်ပါတယ်။ဒါက နစလေးနာရီမှာလာယူလို့ရနိုင်တယ်လို့ရဲအကန့်အသတ်မရှိလဲဝေမျှပေးပါတယ်။နောက်ပြီးတော့လူစုလူဝေးမဖြစ်စေဖို့လူမတိုးစေဖို့ဆိုပြီးတော့တအုပ်နဲ့တအုပ်နှစ်မီတာအကွာဝေးတစ်ခုတတ်မှတ်ပြီးတော့တန်းစီစနစ်နဲ့ဖြစ်ပါတယ်။လက်တန်စေသုံးဖို့ကိုလည်းထားပေးထားပါတယ်။ခလုတ်နှိပ်လိုက်ရင်စံပိုက်ကောင်းကနေစံနေထွက်ကြလာမှာဖြစ်ကောင်းတခါထွက်ရင်တော့တိတိကျကျမှငါးကီလိုဂရမ်လို့သိရပါတယ်။စင်ရဲတဲ
လောဘကြီးစွာနဲ့စံတွေတပိတ်တပိတ်မယူသွားဖို့ CCTV တွေကနေတဆင့်စောင့်ကြည့်နေပါတယ်။ VNL လူမှုအတိုင်းဝိုင်းကကျင့်သုံးတဲ့စနစ်တိုင်းကအများပြည်သူလူထုအပေါ်ယုံကြည်မှုထားတဲ့ဆိုတဲ့စနစ် Trust System နဲ့ကျင့်သုံးပြီးတော့ဘသူဘဝဖြစ်တယ်ဆိုတာကိုပြသဖို့မလိုသလိုကန့်သက်ခြင်းတွေလည်းမရှိလို့လိုအပ်တဲ့သူတွေကလာယူနိုင်ပါတယ်။ဆယုတ်တွေနဲ့အစားထိုးပွဲယူတဲ့ဂျပန်ကဆိုလိုက်တာနဲ့ကမ္ဘာနီးပညာဖန်တီးမှုအကောင်းဆုံးတိုင်ပြည်လူလုံအသိဉာဏ်တွေနဲ့လူသားအကျိုးပြုဆယုတ်တွေများစွာကိုဖန်တီးထုတ်လုပ်နိုင်တဲ့တိုင်ပြည်ဖြစ်ပါတယ်။ဆယုတ်တွေနဲ့ပွဲယူရဲဆိုတာကဘယ်တိုင်ပြည်ဘယ်နိုင်ငံမှာမှမရှိသေးတာပါ။ဒါပေမဲ့ဂျပန်မှာတော့လက်တွေ့မြင်နေရပါပြီ။ကိုရိုနာဗိုင်းရပ်စ်ကူးစက်ဖြစ်ပွားမှုကြောင့်ဂျပန်နိုင်ငံကຫນွေဥမာကျင်းပမဲ့ပွဲနေသမင်အခမ်းအနားတွေအားလုံးကိုဖျက်သိမ်းထားပါတယ်။ဒါပေမဲ့စာတင်ကျောင်းတစ်ခုကကျောင်းသားတွေကတော့သူတို့ရဲ့ဖန်တီးကျန်ဆောင်မှုအကောင်းတဲ့စေကူနဲ့နေအိမ်ထဲမှာပဲနေရသည့်တိုင်အောင်ပဲဘွယ်နှင်းသပင်ကိုလက်လွတ်မခံခဲ့ကြပါဘူး ANA Holding Developer ကနေဖန်တီးလိုက်တဲ့ News Me လို့အမည်ပေးထားတဲ့စရုပ်တွေကိုတိုချိုမြို့တော်ကစီးပွားရေးတစ်ခုရဲ့ဘွယ်နှင်းသပင်အခမ်းအနားကိုတက်ရောက်စေခဲ့ပါတယ်ဘွယ်နှင်းသပင်ဘွယ်ဝစ်ဆုံးဥတုတို့ကိုစရုပ်တွေမှာဝစ်ဆင်ပေးထားပါတယ်နောက်ပြီးတော့စရုပ်ရဲ့မျက်နှာအစိပ်ပိုင်းနေရာမှာကျောင်းသားတဦးချင်းစီရဲ့မျက်နှာကိုတက်ပလက်နဲ့ပြသထားပြီးတော့ဘသူဘဝဖြစ်တယ်ဆိုတာကိုဖော်ပြကြပါတယ်။ဒါကိုနေအိမ်ထဲမှာပဲနေရတဲ့ကျောင်းသားတွေကသူတို့ရဲ့ laptop တွေကနေတဆင်ဆက်ရုပ်တွေကိုထိန်းချုပ်ညွှန်ကြားစေခိုင်းနိုင်တဲ့စနစ်နဲ့ဝယ်ယူခဲ့တာဖြစ်ပါတယ်။ဒီလိုဝယ်ပေးတဲ့အခမ်းအနားစင်မြင့်ထပ်မှာဆိုရင်ကျောင်းသားတွေကိုစားဆက်ရုပ်တွေကတက်ရောက်ခဲ့ပြီးတော့ဝယ်အနေနဲ့ပေါမောက်ခါစီမှာအယူသေးပေးပြီးတော့ဝယ်လက်မှတ်ကိုလက်ခံကြပါတယ်။ဝယ်ကိုလူကိုယ်တိုင်မတက်ရောက်နိုင်ခဲ့ပဲတက်ပလက်ထဲကနေပဲကျောင်းသားတွေကအယူသေးပေးခဲ့ကြတာကိုလည်းတွေ့ရပါတယ်။ကိုရိုနာကြောင့်လို့ဘောလုံးကွင်းမှာဖြစ်ရတဲ့တောင်ကိုရီးယားကဆာမီပွဲတောင်ကိုရီးယားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုရှော့ချနိုင်မှုအတွက်ဆိုပြီးတော့လုပ်ငန်းခွင်ဝင်ခွင့်ဆာမီပွဲတစ်ခုကိုဘောလုံးကွင်းမှာပြုလုပ်ခဲ့တယ်လို့သိရပါတယ်။တောင်ကိုရီးယားနိုင်ငံမှာအလုပ်ကိုင်ကောင်းကောင်းတစ်ခုရဖို့ရခက်ခဲတဲ့အလုပ်ကိုင်ဝင်ခွင့်ဆာမီပွဲကလည်းလုပ်ငန်းခွင်အလုပ်သမားတွေအတွက်ကိုအရေးပါဆုံးဆာမီပွဲတစ်ခုလည်းဖြစ်ပါတယ်။SN Urban Corporation ရဲ့အလုပ်သမားခေါ်ဆောင်လုပ်ငန်းခွင်ဝင်ခွင့်ဆောင်မိပွဲဝင်ခွင့်ပြည့်စုံကြတဲ့သူတွေဟာပြီးခဲ့တဲ့ရက်တရက်ပတ်စနေနေ့စိုးမြို့တော် SN ကဘောလုံးခွင့်တစ်ခုအတွင်းမှာပြည့်စုံခဲ့ကြပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့နေတဲ့အချိန်ကြီးရဲ့အခြေအနေနဲ့ဒီလိုအတော်လေးကျယ်ဝန်းတဲ့ဘောလုံးခွင့်မှာတဦးနဲ့တဦးဝေးကွာလုံးနဲ့အကွာဝေးထိုင်ကုန်တွေချထားပြီးတော့ဆောင်မိပွဲပြည့်စုံကြရတာဖြစ်ပါတယ်။လူတဦးနဲ့တဦးတက်နိုင်တဲ့မြတ်ထိပ်တွေ့ဆက်ဆံမှုတွေရှင်းချဖို့တယောက်နဲ့တယောက်နီးကပ်ဆက်ရှက်မှုတွေမရှိရလေအောင်ဆိုပြီးတော့ကုမ္ပဏီနဲ့အဖွဲ့အစည်းတွေကဒီလိုစီစဉ်လှုပ်ဆောင်ခဲ့ကြတာပါနိုင်ငံအလိုက်ကိုရိုနာကူးစက်ခံရမှုမှာအစောဆုံးနိုင်ငံစီးရင်ဝင်ပြီးတော့လူအများပြားကူးစက်ခံခဲ့ရပြီးဖြစ်တဲ့တောင်ကိုရီးယားနိုင်ငံဟာဆိုရင်ကူးစက်မှုနှုန်းကနောက်မှယောဂကူးစက်ဖြစ်ပေါ်လာတဲ့တခြားနိုင်ငံတွေထက်စာရင်ယောဂသွားပြီးတော့ဗိုင်းရပ်စ်ထိန်းချုပ်မှုမှာအောင်မြင်သွားတဲ့တိုင်းပြည်လည်းဖြစ်ပါတယ်စစ်ဆေးမှုစောင့်ကြည့်မှုကုသမှုဆိုတဲ့လုပ်ငန်းစဉ်သုံးခုစလုံးကိုအစိုးရနဲ့ပြည်သူတွေကတတိုမြတွင်လိုက်နာဆောင်ရွက်နိုင်ခဲ့တာကြောင့်ဒီလိုယောဂဖြစ်ပေါ်မှုနှုန်းကိုထိန်းချုပ်ထားနိုင်ခဲ့တာလည်းဖြစ်ပါတယ်